ားလုံးပဲမင်္ဂလာပါရှင်ကျမတို့ရဲ့မြန်မာ Audio Book Library Channel လေးကို Subscribe လေးလုပ်ထားပေးပြီး Notify Bell လေးပါနှိပ်ထားပေးဖို့ပန်ကြားပါစေရှင်ရှင်လင်းညဖတ်ပြပေးမယ့်ဇာတ်လမ်းကတော့စာရေးဆရာနေဝင်းမြင့်ရေးသားထားတယ်ရှက်တိုးများဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင်နားတော်တာစမေးကြပါဦးရှင်ကျွန်တော်ငယ်ဘဝကစားနေများတွေကြောက်ခဲသည်အတော်အေးပါပါသည်ပြာလမ်းမပေါ်ထွက်လိုက်ရင်ကြောက်ခဲများနဲ့တွေ့ရပါပြီစိုက်ဆုံးအရွယ်ဆုံးဖုံမှုန်နဲ့ကြောင်းမုံများကချင်းမျက်စိတ်တမြုပ်စာထူသည်တနေကလေးပူထားသည့်နေကကြောက်ခဲကြောင်းမုံနဲ့ဖုံမှုန်ညနေခင်းတွေမှာနှွေးနေတတ်ပါသည်ငငယ်ကညတော့အပြင်ဖနက်စီလေးမရှိတတ်သောကျွန်တော်အဖိုးဖုံပူကြောင်းမုံပူသည်ပင်ခြေပွားရတာခံစရာဖြစ်နေတတ်ပါသည်ကြောက်ခဲတိတိလေးတွေကဂဲစဲတိုက်တန်းကစားလို့ရသည်အာလူကြောက်လောက်ကတော့ထွေပစ်နိုင်ပါသည်ဒိုးပစ်တန်းကစားနိုင်သည်ကျွန်တော်နဲ့ရွယ်သူတငယ်ချင်းတယောက်ပါလင်တော့ပူကောင်းပါသည်အာလူရွယ်ကြောက်ခဲတစ်လုံးစီကလမ်းမဘောကတုံရကောက်ယူကသူပြက်ကိုပြက်ကစားနိုင်ပါသည်တငယ်ချင်းကခက်လန့်လန့်ကိုလှမ်းပြလိုက်တော့ကျွန်တော်ကသူ့တို့ကိုမှန်အောင်ပြရသည်မန်လင်တော့တပွဲမမှန်လင်လဲကိစ္စမရှိသူ့တို့နာကမထီပဲကတ်ကြော်သွားတော့ကျွန်တော်တို့ကိုသူကပြန်ပြလိမ့်မည်သူ့မှန်တော့သူ့တပွဲရပြန်သည်ဒီနေရာမှာရည်စူးချက်နှစ်ခုရှိရသည်တစ်ခုကသူ့တို့ကိုမှန်မို့ဖြစ်သည်နောက်တစ်ခုကတော့မှန်အောင်ဖြစ်သည်ဆိုတော့ငါလေမမှန်ခဲ့တော့ကို့တို့ကဝိုးဝေးရောက်ဖို့လိုသေးသည်ဝေးပါမှာတစ်ဖက်ကမမှန်နိုင်ခြင်းများလိမ့်မည်ဒီအလုံးနှစ်ခုသည်စန့်ကျင်ဘက်ဖြစ်ပါသည်ထိပါစေမထိလင်ဝေးပါစေဒါကလည်းကိုဘက်ကကြည်မဟုတ်ပါသူဘက်ကလည်းဒီနီးပြူဟာကိုတုံပါသည်နောက်ထပ်ကြောက်ခဲကစားနီးတစ်မျိုးကတော့ဖြတ်တို့ပြစ်ချင်းဖြစ်ပါသည်ဖြတ်တို့ပြပုံရေးပြင်းကြကြလိုပါသည်ကျွန်တော်ဖိုးကြီးချမ်းပေတွင်ကျွန်တော်တို့ရွာဤရေကန်ကြဲကြီးရှိတော်လဲကြဝင်းများကအပင်ချင်းဆက်နေပါသည်ကြဝင်းထောင်းထောင်းကြရက်ပြပြများဖြင့်ရေကိုပြင်းမြင်ရဖို့မလွယ်ပါထိုအခါရှက်တိုးပြဖို့ခြေချင်းတက်လျင်မြောင်မကြီးဘက်သွားရပါသည်မြောင်မကြီးဆိုတာကမုံချောင်းကအေယော်ဝတီမြစ်ထဲရောက်အောင်ဖောက်ထားသည်ဆယ်မြောင်လက်တံမြောင်ကြီးကိုပြောခြင်းဖြစ်ပါသည်တကယ်တော့ဘဲကားထွက်လာပြီမမဆုံးသည်ဆိုတာကျွန်တော်မသိပါ။ရွာပြေလေကွင်းနေနာကဖြတ်သွားသည်ဖြင့်လေကွင်းတော်တွေတွေကစားနိုင်ပါသည်။ညောင်းထဲရေချိုးနိုင်ကြပါသည်။ညောင်းမကြီးမှာရေချိုးသွားတာကိုအမေမကြိုက်ပါ။ညောင်းပေါင်ပေါ်သွားတိုင်းညောင်းရေချိုးတိုင်းကျွန်တော်အယိုက်ခံရစမြဲပါ။ရေချိုးတိုင်းလည်းအမေတိနေသည်ကြီးပါ။တိတိုင်းလည်းရိုက်ပါသည်။အသားတွေပြာနှမ်းလာရင်တည်ပါသည်နရွက်ထဲသဲပါရင်တည်ပါသည်မျိုးလုံးတွေနီးရဲနေရင်တည်ပါသည်ခေါင်းထဲရှုံးနှစ်တွေပါလာရင်တည်ပါသည်စေတနာဝန်ထမ်းသတင်းပေးများကြောင့်တည်ပါသည်တစ်ခါတစ်ခါတော့အဲ့အောင်မင်းရင်ကပေါ်တတ်ပါသည်မြောင်ပေါင်မော်ကတည့်ရတီတွေကြီးရောက်မယ်နော်ငါသားအမေကဒီလောက်မေးလျင်မင်းကျွန်တော်ကတည့်ရပင်များ၏အခြေအနေတည့်ရတီများ၏အခြေအနေများကိုလှုပ်ခနဲပြောမိတပါသည်ထိုခါမျိုးမှာတော့အမေမရိုက်ပါခတ်တင်နေကြည့်တတ်မြဲပါမြောင်နဲ့ဘာသွားလောက်ရတာလဲရှက်ဒူသွားပြစ်တာ
ချက်တို့ပြည်သည်ဆိုကြဲကရေတဲ့ဆရာသည်ရေတဲ့ဆရာသည်ဆိုကြဲကရေချိုးသည်ဆိုတော့မြောက်နေသည်အတိတ်ပဲပါသည်မြောက်မကြီးမှာရေမချိုးစေချင်တာကဘာဖြစ်လို့ပါလဲအမေကိုမေးတော့မြောက်မကြီးကဒီနဲ့လူမစားသေးလို့ဟူဖြေတပါသည်စားကမှာစားရောဖြတ်တို့ပြတာကိုကျွန်တော်အလွန်သဘောကျပါသည်ဖြတ်တို့ပြဖို့ကြောက်ခဲပြပြတွေလိုပါသည်ဒီနေရာမှာတော့ကြောက်ခဲအလုံးတွေကအတုံးမတဲပါပြားနိုင်မှကောင်းသည်ဒါလာမဘောကကြောက်ခဲတွေတထန်းစာအစိုးတဲ့ထဲယူသွားရပါသည်ခါလေလောင်နဲ့တော့မြောင်းမကြီးတဲ့အာလုံးဆင်ရသည်ပြန်မဝင်မည်လူအလုံးတံတန်းတဲ့နေရာယူကရေဆုံတို့မဟုတ်ရေဆန်ဘက်တို့ရှက်ပြရသည်မိမိလက်ထဲကအပြားလိုက်အားနဲ့ပြစ်လိုက်သည့်ကြောက်ခဲကရေပြင်တနေရာကိုရွှင်းကနေအထိကပြန်တက်လာပါသည်ဆက်ထွက်သွားကနောက်တနေရာရွှင်းကနေအထိဆက်ထွက်ထီတဆွေခုံနှစ်ဆွေခုံသုံးဆွေခုံကျွန်တော်မှတ်မိသလားကျွန်တော်ဆိုင်ခြင်းကသုံးဆွေခုံထက်မပိုပါတချို့က၅ဆွေခုံ၆ဆွေခုံကျွန်တော်တငယ်ချင်းတန်ခဲကတော့ဘယ်နှဆွေမှန်မှန်မသိအောင်ပြစ်နိုင်သူဖြစ်ပါသည်တန်ခဲမင်းဘလို့ပြစ်တာလဲဒီလိုပြစ်လိုက်တာပဲတို့မှလည်းနီးစနစ်ရှိပုံမရပါလူတွေမှာဗီဇကပါလာသည်ပါရမီရှိရုံမှန်လျင်တန်ခဲကရှက်တို့ပြေပါရမီပါလာသူဖြစ်ပါသည်ကျွန်တော်ငယ်ကအားကြသူတွေထဲမှာတန်ခဲပါပါသည်တန်ခဲပြစ်လိုက်တော့ကြောက်ခဲပြားကရေပြင်နဲ့အနီးဆုံးကတ်သွားကရေပြင်ကိုငုံငုံကနမ်းရင်နှုတ်ဆက်သွားတတ်ပါသည်အခုတော့သူမအကြောင်းတွေ့ဖို့ဘမထိုင်ရမလဲ။နှစ်ကာလတွေနှောင်းခဲ့ပြီ။အဆွေချင်းခုံရင်သမိုင်းကြောက်ခဲပြားကရေပြင်ပေါ်ရှက်၍ပြေးသွားလေသည်။သူအချင်းအရွယ်ရှိကြပြီဖြစ်တော့သူနဲ့သူမသည်လဲ။ညနေပြင်းနဲ့နောက်တစ်ချိန်မထီးတွဲမိမှာပင်နင်းမြုပ်သွားခဲ့ကြပါသည်။တိရိလင်ကနိုင်ငံသားစာရေးဆရာမိုက်ကယ်အွန်ဒစ်ကြီးဝတ္ထုတစ်ပုဒ်ထဲကစာသားများဖြစ်ပါသည်ဒီစာပိုက်ကိုဖတ်ပြီးသည့်အခါကျွန်တော်စမဖတ်နိုင်တော့ပါရှက်တို့ပြလို့မရတော့အဖိုးကြီးဂျာကန်ကိုတရိယာပါသည်မြောင်းမကြီးကိုတရိယာပါသည်တိုင်ကဲကိုတရိယာပါသည်ရှက်တို့ကြောက်ခဲပြားကိုတရိယာပါသည်နှစ်ကာလရေပြင်ကိုအပိုင်းချဆိုသည်ကြောက်ခဲပြားကဆယ်စုနေလျင်တစ်ချိန်ထိသွားသည်ဆိုလျင်ကျွန်တော်အသက်အရာငါးဆွေခုံခဲ့ပြီးပါပြီဆယ်စုနဲ့ငါးစုစီစဲနေသည့်ရေပြင်ကိုကြောက်ခဲပြားရှက်တို့ကတစ်ချိန်ထိလိုက်တိုင်းရေပြင်သည်ခါကြံ့ရစ်ခဲ့ပါသည်ကြောက်ခဲရှက်တို့၏အရှိန်ကလည်းနည်းနည်းတော့လျော့သွားလိမ့်မည်သို့သောရှက်တို့ပြားကဆက်ထွက်လာခဲ့ပါသည်နောက်ဆယ်စုနဲ့မှတစ်ချိန်ထိလိုက်ပြန်ပါသည်ချက်တိုးပြားကအရှိန်မကုန်သေးပါဆက်ထွက်လာခဲ့ပြန်ပါသည်ဘယ်နှချိန်ထိပြီးဘယ်နှချိန်ပြန်ကန်ထွက်လာမှာလဲဘသူမှမပြောနိုင်ကျွန်တော်ဤပထမဆုံးဆယ်စုနဲ့အကန်သည်အဝေးမှကြံ့ရစ်ခဲ့ပါသည်1958ခုနှစ်မှာမွေးခဲ့တော့ကျွန်တော်သည်1962ခုနှစ်မှာအသက်ဆယ်နှစ်ပြည့်ပါသည်ဘဝဤပထမဆုံးထိုဆယ်စုသည်အမတ်ထင်ထင်ရှိပါသည်အလေးရောင်ကိုနေကရသည်လကရသည်ဂျင်းနစီမိခွက်ကရသည်ရေကိုရေချိုအတွင်းကရသည်နှိပုံတွေကရသည်ထမင်းကိုအိုတွေကရသည်အနောက်ဘက်မှာမုံချောင်ရှိသည်အရှေ့ဘက်မှာအေယာဝတီရှိသည်မြောက်ဘက်မှာစာတင်ကြောင်ရှိ၍
တောင်ပတ်မှာဘုံကြီးကြောင်ရှိသည်ကျွန်တော်နဲ့အနီးဆုံးမှာအမေရှိ၍အဝေးဆုံးမှာအဖေရှိပါသည်ကျောင်းပညာသည်စာသင်ခန်းထဲမှာသာရှိ၍ညဘက်ရောက်တော့လက်အိတ်ထဲမှာခဲရန်ကျိုးနေအတူအိပ်ပျော်နေပါသည်ကျွန်တော်ကျောင်းရုံထိတ်လန့်သောတင်ချပါတာရက်ကအခန်းထဲမှာမှမဟုတ်ပဲကျွန်တော်ပဝင်ကျင်းမှာလည်းရှိနေပါသည်အိမ်ဘီကတိုးကြောင်သမားကတင်ချာကိုတိုးကောင်ရင်းနဲ့တွတ်ပါသည်မြေတူသမားကတင်ချာကိုမြေချင်းနဲ့တွတ်ပါသည်ထင်းသမားကတင်ချာကိုဒဟတာတန်းသားနဲ့တွတ်နေပါသည်မြေလှယ်သမားကတင်ချာကိုမြေချေလန်ခောက်ကန်နဲ့တွတ်ပါသည်အမေကဝေဝေငွေထွက်ကိုချွေးကန်အင်ကြီးအိမ်အပိန်အဖောင်းနဲ့တွတ်နေပါသည်1962မှာ19801982မှာ19801982မှာ19901992မှာ2000ဒီစဲစုလေးကန်ကတော့အတွေ့အကြုံနဲ့ခံစားမှုနှစ်များဖြစ်သည်စောင်းစာသင်ခန်းကမပေးနိုင်သောအတွေ့အကြုံနဲ့ခံစားမှုတွေကဒီအကန့်တွေထဲမှာပြည့်သိမ့်နေပါသည်နိုင်ငံရောက်နေရသည်ဆယ်စုနှစ်အကန့်မှာတော့ပင်လေဒီရေလမှုတော်စောင်းဝေများစီကဝေးလာခဲ့ပါသည်သကိုင်းတောင်နဲ့ရှမ်းရုံးမကြားကလွေမြင့်ကြီးတဲ့ကိုရောက်နေရပါပြီအယုဇရပူရာသူတို့ကမတိုက်ခိုက်နိုင်သောပြည်တဲ့ကိုရောက်နေရပါပြီအတဇီဝါကိုရှေ့စေသောမန်းတောင်ရိပ်ကိုရောက်နေရပါပြီကျွန်တော်မိတ်ဆွေတငယ်ချင်းများသည်လည်းဒီဘက်ဆယ်စုနှစ်မှာပြောင်းလဲကုန်ပါသည်ကျွန်တော်စားအုပ်ဝင်နေကြအုတ်ထရလွေမင်းစားအုပ်ဆိုင်ကလေးသည်ပင်ဆယ်စုနှစ်အတွင်းနေရာတွေပြောင်းသွားပါသည်အခုတော့83လမ်းပေါ်မှာပါအစိုးတူတူခါကိုင်ကိုင်မျက်မှန်တူတူကြီးတတ်ထားတတ်သောကိုတန်ထေကမန္တလေးမှာကျွန်တော်နဲ့ပထမဆုံးလက်ဖက်ရည်သောက်ခဲ့သူဖြစ်ပါသည်သူ့ဆိုင်ရှိမှာသူ့စပိန်အိုကလေးရှိလျင်သူရှိလိမ့်မည်စပိန်မရှိလျင်သူမရှိပါဦးတွန်းဦးဆိုင်မှာရှိလိမ့်မည်ပုံညီပုကလေးကတော့1989ခုနှစ်ကျွန်တော်အရင်စရုဒ္ဓဆယ်စုနဲ့အကန့်ထဲမှာပထမဆုံးတွေ့ခဲ့ရတော့လေညစမအကန့်မှာခရီးထွက်သွားခဲ့ပါသည်ခရီးဝေကသူပြန်ရောက်တဲ့နေကကျွန်တော်အိမ်ကိုပထမဆုံးရောက်လာပါသည်ဒီဆယ်စုနှစ်ထဲမှာသူ့အသားယူတွေမဲသွားသည်ကိုသူ့ဟာသားများဘဝဆန်လာသည်ဘဘဲဘိုတဲကထွက်ဦးစားဓာတ်ချောင်းလို့တန်တာထူတန်နေပါသည်ကျွန်တော်တငယ်ချင်းကိုတိုက်ကတော့ညောင်ပြင်ကအနောက်ပြင်ကိုပြောင်းနေပါသည်သူကစဖတ်နာသူစာရေးကောင်းသူညောင်ပြင်းမာနေတော့ကသူ့အိမ်ကိုကျွန်တော်မကြခဏရောက်ပါသည်သမီးနှစ်ယောက်ကချက်ကျွေးသည့်ထမင်းကိုကျွန်တော်မမေ့ပါသူကအပြောင်များတစ်ချောင်းဖြစ်သည်ဒီဘက်ဆယ်နှစ်ကသူ့စိတ်ထားကိုပြောင်းမပြစ်နိုင်တော့လေလူကိုရွှေ့ပြောင်းပြစ်လိုက်ပါသည်ဒီဆယ်နှစ်ထဲမှာမြည်ရပူပူဖြစ်ခဲ့ပြီပုံညိုထိုးလူကတော့ကျွန်တော်ဘဝနေရာခိုင်နှုန်းများစွာဆက်ဆက်နေသူဖြစ်ပါသည်သူနဲ့ကျွန်တော်ကမန္တလေးညရီထဲမှာအတူတူရှိနေကြဖြစ်ပါသည်သူမှာလိုက်ရောခြင်းနဲ့ကြက်သားခြင်းရောထွေးနေသည်ဟုကျွန်တော်ထင်ပါသည်လောကရန်ကသူ့ကိုအမျိုးမျိုးရိုက်ပုတ်နေတော့လေအံ့ဩစရာကောင်းလာအောင်ခံနိုင်ရည်ရှိသူဖြစ်နေပါသည်ဒီဆယ်စုနှစ်ထဲမှာသူမိခင်ကြီးဆုံးပါသွားပါသည်သူ့ဇနီးတဲ့ဆုံးပါသည်တစ်ခါတစ်ခါရက်ဆက်ဆိုးသလိုရောက်လာတတ်တော့လဲလာပေါင်းများစွာပျောက်ချင်ရင်လဲပျောက်နေတတ်ပါသည်သူဤဘဝထူထူကိုကျွန်တော်မသိပါဆရာဝန်ဆိုတော့လဲဈေးပညာကိုတိတ်သဘောတွေ့ပုံမရတာကလည်းထူးခြားမှုဖြစ်ပါသည်သူနဲ့ကျွန်တော်ဤလွမ်းကြောင်တော့လမ်း80ညတွေကတော့နောက်ထပ်မရနိုင်တော့ပါ
Cô xu ngã. Tụi gà rồ khen giá cao nà yô. Chết giá cao nà bà yô thuê nè tụi bà đi. Nâu nè đi. Số ghé gì mẹ gì số tụi bà đi. Mà nè lê chứ xây đi. Tụi xì gà xanh thuần nè đi. Tụi gà chông yên nè bà đô. Là bà yê cao ngọt quạt bà đi. Hê mà giá lạ mà nè xin gà. Sai gà đi gì nè. Chà nô rau tòa đà bà đi. Mình nào mua liền liền, tôi anh ga suy ra, mấy suy bao giống, tôi ở thành ngàn lắc hành đi ra đi, nếu là bà lưu đủ bộ bia đi, sao phải chen gì mà mất đi ra đó lấy, sao rồi em nhà chỉ cho bà đi, tôi sao rồi mà, mình đi lấy cái này thì chạy lâu đi bà đi, tôi đó thì phải sử dụng này thế mà, tôi ga sẽ sử dụng của giao tòa bà đi, cho nó này đào phe, quay luôn đi. Tôi có đuổi gì lên lưu đủ của tòa nhà đi. Nhà đồ ạ chì, họ bảo bảo đi mà mà, sẽ khá rủi bảo nhà đi. Ông bây lại gặp mạng bộ gà, là phải yên xài mà. Mình nè tôi có đuổi này đi. Sẽ dùng nè đại mà, ạ bảo lê rủi xì này đi. Xì lê xì đi. Ả gặp bảo lê chì. Thả mạng mà hồ, ạ xô bảo lê chì. Đấy sao mà xì. Tại cái xe đồ lô, bà hoa dễ biến cô, đã chênh thị nàm bì đái. Đã chênh ái dụ nàm mô bè lô tí. Nào thế xe dụ nè đất dụ giá, ái dụ bèn tán nàm mô bè lô tí. Thuê biết lô, cô gà mẹ ảo biết nàm yên biết, mẹ mẹ nàm yên vô vệ giáo nè vô lô bà tí. Selain itu, di ni amari bisa mabih sih. Mungkin ia tadi, saya jangan ni wenyang oleh, atau berjaya untuk sihbarai sih. Tahu ya tu malai, saya wenjaja kau ne, nyama saya jamnya ye. Sape amyo sa solingo, atau selain ini ne, dengan sape tua mabih lo, selain sambil nasi api jabang sih. Nà xe mê kê chà rè tèo chìn dì tàng gù lè à thù bè chè zù tèng xì bà rè xì. Tà yà ì chà nè bò lì mìà bà xà nàng chà bà xì xì.